ตัสสิจัมมาสิจันนาฤโลยาสันนะปิวะสิจังกัมมุเมงคลาภิปาสิยะอนุมาพะยะยัสสังยรณะเตยะยัสสังยรณะตังกะยัสสังยรณะยรณะยะตมะตุอาโยติญญะนุเลสสมุเวสิโกปุโสปุญโญมังนิยกระโดจะโดตะกิสะกาลวะปะนามะกุตุสีรณะชะปะโดจะ ယနေ့ခမ္မစာရည်အသက်ရှိခြင်းကြမ်းမာခြင်းခွန်အဘလပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံပြီလေ။နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်ပြီဒုက္ခခံသိမ်းချုပ်ငြိမ်းရမှာယနေ့ပင်တို့လင်းမြန်ဆောစွာကိုယ်စီကိုယ်ငါမြတ်မောပြုလွယ်နိုင်ကြပါစေ။ Amadis. Namo Tathā Bhagavato Arahato Dhamma Sambuddhassa. Sami Tangan Dharanangi Sami Dudiyambi Bodhan Dharanangi Sami Dudiyambi Dhamman Dharanangi Sami Dudiyambi Tangan Dharanangi Sami Dudiyambi Bodhan Tadiyambi Bodhandaranangi Sami Tadiyambi Dhammandaranangi Sami Tadiyambi Dangandaranangi Sami Tadiyambi Bodhandaranangi Sami Tadiyambi Dhammandaranangi Sami Tadiyambi Dangandaranangi Sami Tarana Gamenam Paripunam Panadipada Taha pisa dilan daman darugan gadawa abamadi natambadita. Adanadoni Natangaya Nasashi. Kosa the great Tondoya, Konasa Chakune, Dodrin Lavijo, Koneye. Natang Saligune, Satimala, the Sangaye. Yango Dandi Daji, Yango Mune. Tadra Yoni Tana, Tadra Rotunga Jambai Uzi Tana. Suvudiri Vemano, Twin Saint Jimbabulo Adi. Mahabori Yodan Lai E. Tanipi Miao Nibali, Tay Mapshe.
ပါဒနာပူဇာမြတ်မင်္ဂလာဓမ္မသဘင်အခမ်းအနားဝယ်ပြပညာအာရည်စုရဲ့တမိတော်ခင်ခင်စုမဟာဘောရီယုတ်တန်လိုက်မိသားစုတို့အမတဒါနဓမ္မဒါနဖြစ်ဖြစ်ဟောကြားအပ်တော်လောကသားတို့အတွက်မြတ်ဗုဒ္ဓ၏ချိုးပန်းချက်အပိုင်း ဒီနေ့ညတပါးသဖြင့်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာကြီးမဟာကရုဏာကုန်းကိုအာယုံပြုကားတည်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတကာထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂဘဂောတိဟိပိယပမိယံကာလံကရုံတော်အတိတုကရာတိခေရံကတောလောကဟိတယာနာထောနမောမဂါရုဏိကတ္တတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့် နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအေအတွက်တင်ချာတော်ပြင်တော်လဲအဘေမယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတုကရဏိယောစာအသက်ချင်လက်အင်းက မေတ္တာကြီးမှသမိတာနှင့်သထာဇနီဆွန်ဉ္ဇီဟုကျက်တိထားဝဲငါးသက်အစုအလုံးခဲရင်တော်မူရောကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်ပြီခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မညင်းတို့ကတော်ဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်ပြီ မဟာကရုဏိကတ္တတတဝမြာရင်ဝေတာကေတုတနာချစ်ခင်မဂရုတာရှင်ဖြစ်တော်မူသောတဏ္ဍနာတတဝိနယမြာစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော်၍ ကရောယောကျိုးရှိခိုးခြင်းသည်အထုဘဝတုစင်စမဲ့သွေဖြစ်ပါစေတည်း။လောကသားတို့အတွက်ရဘုရားကြီးချိုးပန်းချက်အပိုင်း 49 မြတ်စွာဘုရားသခင်ကိုရောမြတ်ဟာလောကသားတွေကိုကြိုးရှိရာရှိချောင်းမင်္ဂလာနဲ့လမ်းကြောင်းကိုထုတ်ဖို့ဟောကြားဖို့အတွက်ဒီပင်ကရာမြတ်စွာဘုရားရဲ့ထံတော်မောက်မှာပြရိတ်တော်ခံခဲ့တဲ့အချိန်ကစပြီးပါရမီဖြည့်ဆည်းခြင်းဖြင့်လောကရဲ့လောကသားတွေရဲ့အတွက် ကောင်းကျိုးချမ်းသာတွေရအောင်ကြိုးပမ်းဆောင်ရွက်ခဲ့တာဖရာဖြစ်လာတဲ့နောက်မှာလည်းပဲမိမိရဲ့မူရင်းရည်ရွယ်ချက်ဖြစ်တဲ့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာတတ်တော်80ထိအောင်ဆောင်ရွက်တော်မှာဖြစ်တယ်အဲဒီလိုတတ်တော်80ထိအောင်ဆောင်ရွက်မဲ့မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာ လည်းကူနဲ့ပြီးတာကြည့်ပဲမဟုတ်ဘူးအခက်ခဲတွေများများစွာနဲ့တွေ့ကြုံရတယ်။စံကျင်မဲ့လုံးတဲ့ပုဂ္ဂိုလ်တွေလည်းများများစွာတွေ့ကြုံရတယ်။အဟံတာတွေစံကျင်မဲ့တွေရန်လုံးတဲ့ပုဂ္ဂိုလ်တွေအခက်ခဲတွေကိုဖြတ်ကျော်ပြီးတော့မြတ်စွာဘုရားဟာအစွမ်းတစ်ခုကိုအသုံးပြုပြီးတော့နှိမ်နင်းသွားတာမဟုတ်ဘူး။တိခဏ်ခြင်း၊ခွင့်လွတ်ခြင်း အဲ့ဒီတရားရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးခြင်းဖြစ်တာလဲမြတ်စွာဘုရားအောင်မြင်မှုကိုယူသွားတာဖြစ်တယ်ပေါ့။အလုံးသိကြတဲ့အတိုင်းလောကလူသားတွေရဲ့အနိုင်ယူမှုဟာမြတ်စွာဘုရားရဲ့လောကသားတွေအတွက်အကျိုးရှိအောင်ဆောင်ရွက်ပြီးအနိုင်ယူခြင်းနဲ့လုံးဝကွာခြားတယ်။လောကသားတွေကအနိုင်ယူတယ်ဆိုတာ
ဖလမူကြီးဆိုပြီးတော့အနိုင်ယူကြတာဖြစ်တယ်။သက်စွာဘုရားကတိခဏ်ခြင်းခွင့်လို့ခြင်းဖြင့်အနိုင်ယူတာ။ဒါကြောင့်မို့လို့ကြည့်နေ။ဓမ္မပါရပါဠိတော်မှာသက်စွာဘုရားရဲ့စိတ်နေတဲ့ဘောဓာဟာဘလောက်ထင်မှတ်ထင်ရှားတယ်လို့ဆိုလို့ရှင်။အနိုင်ယူဖို့ယူနည်းနဲ့ပြောရင်အာကောရိနာဇိနေကောရံ။သောတာထွက်နေတဲ့ပုဂ္ဂိုလ်တယောက်သို့မဟုတ်အမြဲသောတာကို သောတာကင်းစင်မေတ္တာတဝေကြီးသီခဏ်ခြင်းခွင့်လို့ခြင်းဖြင့်သာအနိုင်ယူရမယ်လို့ဒီလိုဆိုထားတာမဟုတ်လား။အေးဘုန်းကြီးတို့လောကသားတွေကတော့အနိုင်ယူခြင်းကြတာဟာတစ်ဖက်သားကိုချင်းချောက်ပြီးတော့လွှမ်းမိုးကြီးဆိုပြီးအနိုင်ယူကြတာများတယ်လေ။မြတ်စွာဘုရားကအဲ့ဒီလိုနဲ့တစ်ဖက်သားကိုအနိုင်ယူတာမဟုတ်ဘူး။အာကောရိနာဇိနေကောရံအတ္တတုံတာဒုနာဇိနေ လောကမှာကောင်းတဲ့လူနဲ့မကောင်းတဲ့လူဆိုတော့မကောင်းတဲ့လူကများတယ်။မကောင်းဘူးဆိုတာဘာမကောင်းတာတော့စိတ်နေစိတ်ထားမကောင်းဘူး၊စိတ်သဘောမကောင်း၊သဘောထားမကောင်းဘူး။အပြောဆိုမကောင်းဘူး၊အလုပ်မကောင်းဘူး။ဟောမကောင်းမှုတွေများကြီးပဲ။မကောင်းတာတွေကစိတ်သဘောထားကစပြီးတော့စိတ်နေစိတ်ထားညံ့တယ်မကောင်းဘူး။စိတ်နေစိတ်ထားညံ့နေတဲ့အတွက်ကြောင့်အပြောဆိုရလဲမကောင်းဘူး၊ညံ့တယ်။ အပြောဆိုမကောင်းသည့်အတွက်ကြောင့်လှုပ်ပိုင်ကွယ်မောင်ကလည်းပဲမကောင်းဘူး။အဲ့ဒီမကောင်းမှုဆိုတဲ့အရေးချင်းနေမကောင်းတဲ့လူတွေအားလုံးကိုမြတ်စွာဘုရားသူတို့ရဲ့မကောင်းတဲ့အရေးချင်းနေပျောက်ကင်းသွားအောင်ကိုကကောင်းပြခြင်းဖြင့်အနိုင်ယူတာပဲဖြစ်တယ်။ဆိုလိုတာကမကောင်းတဲ့လူကိုအနိုင်ယူတာဟာဒီပုဂ္ဂိုလ်ကိုရှင်းပြတဲ့နည်းနဲ့အနိုင်ယူတာမဟုတ်ဘူး။မကောင်းတဲ့လူကိုကောင်းအောင်လှုပ်ပ
Say that Babjao ye Nanganagama loadily. Poverty alleviation, so that project a cushy. Poverty alleviation, so that Babjao also. Say ye mwede mu Babjao ye project. Nanganangama, Kunangama, say it a lu Missi ah, Juba Atoja. Erelu Juba Atodekama, Benine Juba Atodale. Juba Ato Musura, new music. Say that Babja on Juba Ato de Sura. Say that a compambi town at Tedam, hopeful. Baloale, say that a good chanala on Lobida. Say that Babja, Sadia Machida do Sadia see on. No, what's the Amishida do? What's the Ashia? Need the Amishida Buguri, need the Ashila. Dilu. Masa Biro, say that Babjao ye. A Logan Mishida Nuri, Logan Shawi Bide, Logan Yalari. Logan Yalari, Dreja, Sawu Niri, Dizon Dajade, Dilu Luam. Time Luraima, Dilu Lulu Yada Lalu Sureka. Lusure Lugale, a lot on Jio Deli. No? Lusura, Blue Jio Don Solosi, a Chonsalu Yai, Chonsachin, a chin sheet about Lurima. အဲ့ဒါကြောင့်မလို့အချောင်းလမ်းစဉ်ကိုမလိုက်စေဘဲနဲ့လူတိုင်းလူတိုင်းဟာအလိုလိုရမယ်ရလာတဲ့အတိုင်းအကျိုးခံစားနိုင်ရမယ်ရေးသားခိုးတဲ့ပုဂ္ဂိုလ်တွေကရေးသားခိုးလို့ရှိရင်အကျိုးနည်းနည်းပဲရမယ်လူကြိုးစားတဲ့ပုဂ္ဂိုလ်တွေကပို့ပြီးတော့အကျိုးရတယ်ဆိုတဲ့လမ်းစဉ်နဲ့ဆင်းရဲတာပါပြအောင်လုပ်တင်တာပေါ့ဒါမှလည်းဆင်းရဲတာပါပြောက်တယ်လို့ဒီလိုဆိုလို့ရတာနော် အဲ့တော့လူတိုင်းချမ်းသာအောင်လုပ်ပြီးလို့ရနိုင်သလားလို့ဆိုမရနိုင်ဘူးဒါတော့မရနိုင်ဘူးသို့သောဘဝမှာတော်တော်များများအဆင်ပြေသွားအောင်လုပ်နိုင်လို့ရှိရင်ပဲဒီ Poverty alleviation, so that the project ha, amyenelo esuam. Todo, taku tadi thabo yaga. Kamyan den lansen taku chama thado leve. Eri kamyan den lansen gu malai lo senye ni raga. Project ye piyadana la, tu ye piyadana la. Kobai malau chenye piyadana la, apchete po. Upamame, iyaori miye jiha.
Yamabi, a letter banger, if you see Saint Lara. Pinlet went out in here, every meeting, yeah. Yamalumuri, dreaded it. A queen ye can jamaga, pandy beat up, beat at it, ye chow ye. Did they damn my she jar it? Who began to begam my she jar it? Bunguri, dread. Sawane, yes, a mood, yavri gandy beat up. So, begin, Eavri got to it, and a little job. Eavri, me, Jigo, me, you be a Tessin Jare, Jiwa Jare, Chana Jare. Eavri, me, Jigo, me, you be up. Sony, Sanji, Dola, look. Consideha, Teniaga, Tenia, Lelago, Yabla. Totale, Eavri, me, Jiam, Yamalu, Muri, a Jew abuse, oh, your deep shit, oh. Every AOD Miji and Nissan Nissan, every AOD Miji, my yin did the Ludo Machimula. Era go Chibido, AOD Miji, I do the Joma Bugu, Biolo Chibabna. Mapshipu, Era Badu, Bielen, Lucy. Messenger Nepogo. No? Jimmy I perna, ye resin Nepogo, Domo, Messimajan, Lode Pogo, ye a bit down him, said the AOD Mimha, Jimmy And I do way. Don't look at two damn yes of Yaha, look at that, you dread, you beautiful. Come here, then, lens in the good chat, how no leve. Yes of Yahoo, the guy go now to move. Piao sent you mellow there, so look, see you look at your daughter, Boguria. Pia went to a wizzy child, daughter, but do lay so you do it up. No? Pia my boy, eh? Lloyd, do what I can go do. Mamma Hobu. Lloyd of Baragaka, Majulomu, Tanga Vinagaka, and Majulomu. Pinsan and Ria Kande, a hurricane in the gang with Julon later, happy up when I would jump you to Julon Yat. Era happy up when I have the lalas of Mohu. Do yet be a darling city. Piapo and Yan Chana Duka Yatar at Boguri, Miai, do Babylon, Maya, Lelo solution. Do yet Kuba his city, the water, young Yanu Miata. Did you wait? No? And I'm you away. Bob the project the cool loaded. Project for poverty alleviation. Eddie said, Mwede, Mu, Papa, ye, Shocha, ye, so that Simanja did the coonet. Lolo, did Simanja die malign alo, being ye be, Sazia Machida, Wosia Machida. Nizia Mazidaru, Majama Lucian, Siwam Gudan and Nariga, Soya Abdilam Hofu, Kubaye, Malo de Luya, Jetalim Sitapo, Dilum Yemolura. Era Jamolo Logajima, a bit tenzia, so the ma, Namadi, go go, pitinzia, she the lachia. Ero Yado Hashi, Luria Chuinjeha. Maybe good, I yet change it with Yaja. No, maybe good, I yet change it. Tajamolo, go go go, say we ban yensura, the yichi, the pioja. Yasa Viaha, Loga daddy, a juicy as she jump when la bido. And now you there come, Haleve. Loga daddy, a sogo, a compse on. No, draw that cheated pogo, draw that maji on, dick and dala on quinola. Namio de Bogurigo, big and son Jesimson, Namio Mukbabia Bong, no bit. Sidney, Gaderia, and Danina. This is Naliga Warina. Lania Piota de Bogurigo, Mamangang and Biosu Tatla on Domo Mimigo, Mamangang and Biosu Jimson, and nine you there, Yaburai, and nine you Niha, Logama, a soul, Gompion, Lobby, and nine you there, a soul. Chomsha Biro, Lomo Chiso Biro, and now you read Nimahofu, Surago. Put up that windy, Madabi, Lina Jasia, the coupon, no? Hobby, that's what we are. Loga Dari, Josie Wago, some yet needed a chamber. That's what we are. Aluga, Tokanamahobu, Tokanamahobu. That's what we are. Tologan, no dead Bukuri, Mia, you are secret. That's why we are horrid, the young people get it, young get it,
ဒီလိုပြောတဲ့ပုဂ္ဂိုလ်တွေဟာအများကြီးရှိခဲ့တဲ့အထက်မှာသင်္ချာတဲ့ပုဂ္ဂိုလ်တယောက်ကတော့မြတ်မလူမျိုးတွေကတော့တစ္ဆကကိုပြပိုင်လို့သိကြတယ်အဲ့ဒီတစ္ဆကကြီးဟာသင်္ချာတဲ့ဘိုင်ကန္တာမှာရှိတယ်တကယ်တော့စာပေကျမ်းကရပြောမယ်ဆိုရင်ပြိဘာဇကဆိုတာမဟုတ်ဘူး तू ကနိဂန္ဓပုဒ္ဒောဆိုတာသူ့အမိနဲ့သူ့အဖေကနိဂန္ဓနဲ့နိဂန္ဓီဘာလို့ဝါကိလေသာထုံးဖွဲ့မရှိဘူးဆိုပြီးတော့အယူဝါဒပြိုင်တဲ့ပုဂ္ဂိုလ်နှစ်ဦးကနေမွေးဖွားလာလို့သူ့ကိုနိဂန္ဓပုဒ္ဒောလို့နိဂန္ဓရဲ့တာနိဂန္ဓဆိုတာငါ့မှာကိလေသာအထုံးဖွဲ့တွေမရှိဘူးလို့ကိုယ့်ကိုကျင်ညာတဲ့ပုဂ္ဂိုလ် အဲ့တော့စာပေကျမ်းကအရာဆိုလို့ရှိရင်တော့အထက်ကထာရောရေးခြင်းရေးမယ်ပါဠိတော်ကိုကြည့်လို့ရှိရင်သစ္စကောနိခန္ဓပုတ္တောလို့ပဲဒီလိုပဲသုံးတယ်သစ္စကောပြိဘာဇကောလို့မသုံးဘူးမသုံးသည့်အတွက်ကြောင့်သူဟာဘာသာရေးသမားတူဟုတ်ချင်မှာဟုတ်မယ်နော်တွေးစရာတစ်ခုပြောပြတာနော်စာပေနဲ့တွေးစရာတစ်ခု အေးထင်္ဂရာတွေကတော့ပြိဿကဆိုတဲ့အတုံးကိုသုံးတာရှိတယ်။သို့တော့မူရင်းကျမ်းမှာနိခန္ဓပုဒ္ဒလို့သုံးလာတယ်။သူဘာလုပ်နေတယ်လဲလို့ဆိုရင်စဉ်းစားကြည့်လို့ရှိရင်ပြိဿဆိုလို့ရှိရင်ပြိဿရဲ့အယံမှာလူဘဝခွာရှောင်ပြီးပြိဿအယံမှာနေရမှာ။ဒါပေမဲ့သူနေတာကပြိဿအယံမှာနေတာမဟုတ်ဘူး။ဝေဒာလိဒီဝေဒာလိပြီးမှာ လွှဲဆွေမင်းသားတွေကိုပညာသင်ပေးတဲ့ဆရာတယောက်အနေနဲ့နေတာเนาะရသဗျာနဲ့တွေ့တဲ့အချိန်မှာဒါကြောင့်မို့လို့သူကိုနိဂန္ဓပုဒ္ဒလို့သာဆိုတယ်ပြပိုက်လို့မဆိုဘူးပေါ့ဒါလဲဟိုတတိထားဆရာစဉ်းစားဆရာတခုပြောပြတာเนาะပြပိုက်လို့ရေးတာတွေလည်းရှိတယ်ပေါ့အဲ့တော့သူ့အနေထားကြည့်ရတာဟာအငင်းကုန်လုံးတတ်တဲ့ပြပိုက်ဘာသာဝင်ဟုတ်ဖို့မရဘူးလို့ သို့တော့ပညာတတ်မာနကြီးသူ့ကိုယ်သူသိပြီးတော့တတ်လာတယ်လို့ယူဆတဲ့ပုဂ္ဂိုလ်တူတူတယောက်တော့ဟုတ်လိမ့်မယ်သူ့မှာမမေရရအယူဝါဒရယ်လို့ဘာမှသိပြီးတော့ညင်းတာခုံတာသိပြောတာမရှိဘူးသို့တော့သူ့အမေကဝါဒ900သူ့အဖေကဝါဒ900ဝါဒ1000တတ်တယ်လို့တော့ဆိုတယ်ပေါ့နော်ဒီ သစ္စကတုတ်နှစ်တုံးရှိတဲ့ထင်မယ်ဇူလသစ္စကတုတ်နဲ့မဟာသစ္စကတုတ်ကိုကြည့်လိုက်မယ်ဆိုရင်သူ့ကိုပြိဿကောလို့မပြောဘူးနိဂန္ဓပုတ္တောလို့တင်ပြောထားတယ်ဒါကမှတ်သားစရာလေးတစ်ခုပြောပြတယ်မြတ်မပြေမှာတော့ဒီဇိနထပကန္တနီတို့ဘုဒ္ဓဝေနှုတ်ကနေပြီးတော့သစ္စကပြပိုက်ကြီးကိုချွတ်တယ်လို့ဒီလိုပဲရေးချတာပေါ့နော်ဒါလည်းပဲပြပိုက်ဆိုတဲ့ အတုံးရှိလို့ရေးတဲ့သဘောပဲဖြစ်လိမ့်မယ်။မူရကျမ်းကိုကြည့်မယ်ဆိုရင်တော့အဲ့ဒါလို့ဆိုတာမဟုတ်ဘူးပေါ့။ကောင်းပြီ။သူဟာရသဗျာကိုဆန့်ကျင်တဲ့ထဲမှာထင်ရှားတဲ့လူတယောက်တစ်ခုဖြစ်ခဲ့တယ်။ရသဗျာကဝေသာလီပြည်ဒီမဟာဝနလို့ဆိုတဲ့ တတော်ကြီးတဲမှာရှိတဲ့ကုတာကာရတလာဆိုတဲ့အကြောင်းမှာသတင်းသုံးနေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာဘယ်ခေတ်ဘယ်ချိန်လောက်တုန်းလို့ပြောမယ်ဆိုရင်ခမ်းမန်းပြောစရာတော့မြတ်စွာဘုရားတတ်တော်82နှစ်နောက်ပိုင်းလို့ဒီလိုပြောလို့ရတယ်သစ္စကနဲ့တွေ့တဲ့အချိန်ဟာငယ်ငယ်တဲ့အချိန်မဟုတ်ဘူးမြတ်စွာဘုရားတတ်တော်80ကျော်ပြီတတ်တော်82နှစ်နောက်ပိုင်းမှာသစ္စကပြပိုင်းနဲ့တွေ့တယ် သစ္စကကြီးနဲ့တွေ့တယ်ပေါ့လေအဲ့တော့ဘယ်လိုတွေ့တုံးလို့ဆိုတော့သူကလဲမင်းသားတွေကိုပညာသင်ပေးနေတဲ့ဆရာဒါပေမဲ့မာမနာတအားကြီးတယ်သူပညာကိုဓမ္မတန်ဖိုးထားပြီးတော့သူများကိုနှိမ့်နှိမ့်ဆက်ဆက်ပြောတတ်တဲ့ဆရာတအူဖြစ်လိမ့်တယ်တရက်တော့သူဝေဒာလိပြည်ပဝန်းကျင်မှာ
ပစ္စဝကင်ငါဦးထဲမှာအငယ်ဆုံးဖြစ်တဲ့ရှင်အတ္တစီမထေရမနေ့ဆုံးကဝင်ဖို့ဆိုပြီးတော့ဝိသာလိပြည့်ပဲကြွားလာကြွားတဲ့အခါတော့သူနဲ့ပတ်ပင်မှာတွေ့ပတ်ပင်မှာတွေ့တော့ဒီမှာကိုဘုရားကိုကြင်ညိုတဲ့ပုဂ္ဂိုလ်မဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်ရှင်အတ္တစီနဲ့တွေ့ရောထုံတန်းဆင်လာဖို့ပြောပြီးတော့ သူတိကျနာသူမေးတယ်ရှင်အတ္တစီကိုသူကမေးတာဗာမေးတော့ဆိုလို့ရဟန်းဂေါတမကတပည့်တာဝကတွေကိုဘယ်လိုဆုံးမတာတော့နော်ဘယ်တိုင်းတာနဲ့ဆုံးမတာလဲဘယ်လိုဆုံးမလို့ရှိလဲဆိုဒီမေးခွန်းမျိုးကိုသူကစမေးတယ် အဲ့တော့သစ္စကဆိုတာရဲ့တယုတ်ကိုအဲ့ဒီသစ္စကဇူလန်းသစ္စကတုံးမှာဘယ်လိုအဓိပ္ပာယ်ဖော်ထားတော့လို့ဆိုတော့သစ္စကဆိုတဲ့ဒီနိဂန္ဓပုဒ္ဒဟာနိဂန္ဓရဲ့တာဟာတာတပည့်ဟာဘတ်တဝါဒကောတဲ့အငင်းခုန်တန်တဲ့လူတယောက်ဖြစ်တယ်အလွန်ငင်းတယ် သူနိုင်အောင်စကားမပြောနိုင်ဘူးစကားအရာမှာသူကအခြေတင်ပြောနေနေရမှာအလွန်အစွမ်းထက်တယ်ပေါ့အငင်းခုန်ပြောနေနေရမှာဘတ်တော်ဝါဒကအလွန်ကိုအငင်းတန်တဲ့လူတယောက်ဖြစ်တယ်ပန္ဒိတဝါဒသူဟာသူကသူကိုယ်သူတကယ်ပညာရှိကြီးလို့ဆိုပြီးတော့ထုတ်ဖို့ပြောတဲ့ပုဂ္ဂိုလ်ဖြစ်တယ်လူအများစုကတော့တာထုတံမတော်ဘဟုစနတလူအများစုကသူ့ကိုအတိမတ်ပြုထားတာတော့ သူဟာတကယ်သူတော်ကောင်းကြီးလို့ဒီလိုအသိမှတ်ပြုထားတယ်ပေါ့နော်သူတော်ကောင်းကြီးလို့အသိမှတ်ပြုထားတာဒါသူအဲ့ဒီစကားကြည့်မယ်ဆိုရင်တော့သူ့ကိုဘာသာရေးသမားလို့ပြောခြင်းလဲပြောလို့ရမှာပေါ့ဘာလို့လို့ဆိုရင်ဘာသာရေးဆိုဒီမှာဒီပုရဏကတ္တဝါတို့မက္ခလိဂေါတလာတို့အဇိတကိတကမလာတို့ပကုရကိစ္ဆာယနာတို့ကိုလည်းအကုန်လုံး သာဓုတမတော်သာဓုလို့သူတော်ကောင်းလို့အတိမတ်ပြုကြတာပဲလူတွေကအဲ့ဒီသာဓုဆိုတဲ့စကားကလာပြီးခုခေတ်သာဓုဖြစ်နေတာလေဒါပေမဲ့သာဓုကြတော့ဓာတွေးနဲ့ရေးတယ်ဒီသာဓုကဓာအောက်ချိုင်နဲ့ရေးတဲ့သာဓုအတိတ်ပဲကတော့သူတော်ကောင်းပဲအိန္ဒိယနိုင်ငံသွားရင်သာဓုကြီးသာဓုကြီးဆိုတာအဲ့တော့မိုးစိတ်မွေးပလက်ဖြစ်နေနော် ညညပေးပေးဟိန္ဒူဘုန်းကြီးတွေကိုသာဓုခေါ်တာပဲသီဟိုနိုင်ငံရောက်တဲ့အခါကျတော့ဘုန်းကြီးတို့လည်းသာဓုခေါ်ခံရတာသာဓုတဲ့ဘာဖြစ်လို့လို့ဆိုတော့သာဓုဆိုတာသူတော်ကောင်းလို့ဆိုတဲ့အဓိပ္ပာယ်နဲ့ခေါ်တာနော်အဲ့ဒီအဓိပ္ပာယ်နဲ့ခေါ်တာအဲ့တော့နိဂန္ဓသစ္စကကြီးကိုအများသိနေတာဘတ်တဝါရကအငင်းတန်နဲ့ ပန္ဒိတဝါရသူကသူပညာရှိကြီးလို့ပြောဆိုတတ်တယ်။တာထုတံမတော်အများကသူကိုသာဓုလို့အတိမတ်ပြုထားတယ်လို့ဟောဒီလိုဆိုတာပေါ့နော်။သူကပိဋကတ်ထဲမှာဘာတွေကြွားလေးရှိတယ်ဆိုလို့ရှင်။သာသေရင်ပါရင်နေမှာပေါ့။ဝေဒာလိပြည်မှာလေးဆွေမင်းတွေကိုပညာသင်ပေးနေရတာဆိုတော့သူပိဋကတ်ရှိတယ်။တန္တာကာရမှာ တွေ့တဲ့စုံတဲ့အခါတိုင်းမှာသူကဘာပြောတော့ဆိုနာဟန္တံပတ္တမိတမနာဝါပြမနာဝါတံဂိခဏိကနာစရိယအပိရဟန္တံတမန္တမုဒ္ဒံပဋိသနာမနာသူပြောခြင်းတဲ့စကားကဘာတော့ဆိုသူကနေပြီးတော့ပြောဆိုလိုက်တဲ့ဆွတ်ဆွဲပြောဆိုလိုက်ပြီးစကားအရာမှာသူကနေဆွဲချက်တင်ပြီးတော့ ပြောလိုက်တယ်ရှင်ပြန်ပြီးတော့တူပြောလိုက်တဲ့အခါမှာတဲ့သူ့ကိုပြန်ပြီးတော့မပြောနိုင်တဲ့နိုင်အောင်ပြောနိုင်မဲ့သမဏပြမဏနောက်ဆုံးမှာသူတို့ကိုသူတို့ဖျားလို့ကျင်ညာတဲ့ပုဂ္ဂိုလ်တွေအပါဝင်တဲ့သူ့ကိုတူပြန်ပြောနိုင်တဲ့ပုဂ္ဂိုလ်လောကမှာမရှိဘူးလို့သူတို့ပြောအဲ့လောက်ထိအောင်သူကပြောတာနော်အဲ့လိုပုဂ္ဂိုလ်မျိုးသူမတွေ့ရဘူးတဲ့အပိရဟန္တံသမဏံ
Payalo go go, one can't have a boguri about way. A you are a ye and a badela loshi. Do that kind of beer or slow light on it, but don't load their bogus or logam of she would. Do your line loshi, yain twaddle a little to the solo. And a dunes shame yain bion and a bogu, yam of she would. Now some are do a blouty on Biola road. And Nina she did dipping ye la new to me, holy dipping ye down, but do a bit in Bioso lay. ตะเก้หลูตัวเอ้อแล้วที่อ๋อทุกข์ตัวอ่ะอเปาะจี้เด้อพ่อถ้าหมดพัดตาวาระก็ตึกอเปาะจี้อเปาะจี้เด้อพ่อเอ้อหลูเปาะทาบิคนละเสอันตสีเนี่ยตุ้ยได้ไอ้คาจ้ะแล้วยังก็ประมาณนำเมจี้ละเลยบาดิฮ้อเลยตะบี้ฤดูก็รู้ซ้อมมาเลยเมยได้คาอเมจี้တော့ ရှင်အတ္တဇိကအဖြစ်ပေးတယ်ရှင်အတ္တဇိဆိုတာပင်စားဝကိ၅ပါးတဲ့အငယ်ဆုံးယဟန္တာပဲအဲ့တော့အငယ်ဆုံးယဟန္တာဆိုရင်စဉ်းစားကြည့်လေရှင်အတ္တဇိအသက်ဟာမြတ်စွာဘုရားရဲ့ကြီးတယ်ဆိုရင်အသက်80ကျော်80ကျော်ကြီးနေပါပဲအဲ့ဒီအချိန်မှာသစ္စကနဲ့တွေ့တဲ့အချိန်မှာ80ကျော်အဖိုးကြီးဖြစ်နေပြီဆရာတော်အိုးအိုးကြီးဖြစ်နေပြီပေါ့အဲ့ဒီအချိန်မှာ ရှင်အတ္တဇိကသဘေလေးပိုက်ပြီးဆုံးကလာတဲ့အခါသူကမေးတယ်ရဟန်းကောရမတပည့်တွေကိုဘယ်လိုဆုံးမလို့ဆိုရှင်အတ္တဇိကပြောတယ်မြတ်စွာဘုရားအမြဲဆုံးမတာကတော့ဘာလို့ရူပံအနိစ္စဝေဒနာအနိစ္စတင်ညာအနိစ္စသင်္ခါရအနိစ္စဝိညာဏအနိစ္စအေးခန္ဓာ၅ပါးဆိုတာမမြဲဘူးသဗ္ဗေသင်္ခါရအနိစ္စသင်္ခါရတရားမှန်တယ်မမြဲဘူး Rupa Nata, Virana Nata, Tinya Nata, Tinkara Winyana Nata, Tavi Tama Nata, Tama Mandamya, Adam of Nata, Ado Amya Avshi, Yasavya, Tavi Tavagariu, Tavoba Nale A. Tariha Mamere Yari Dabshede, Kuma Paine, Kuse Danya Mapshede, Yari Dabshede, Dilu Hova de Lu. ရှင်အတ္တဇီကပြောတဲ့အခါကျတော့သူကဘာပြောတော့ဆိုเนาะအဲ့ဒီအတန်လေးလေးကြားလိုက်ရောဘာပြောတော့ဆိုအမလီတဲ့เนาะဒုတ်တုတံဝတ္တဘောအတ္တစီအတ္တမအရှင်အတ္တစီရဲ့တဲ့မကောင်းတဲ့အတန်လေးကြားလိုက်ရတာဘောเนาะမင်္ဂလာမရှိလိုက်တာ ရှင်ဘုရားစီကကြားလိုက်တဲ့စကားမင်္ဂလာမရှိလိုက်တာဘယ်နဲ့ယုတ်ကိုအနတ္တလို့ပြောရမလဲဝေဒနာကိုအနတ္တလို့ပြောတင်ညာကိုအနတ္တလို့သင်္ခါရဝိညာဏလို့အနတ္တအနိစ္စအနတ္တဒီမှာဒုက္ခကိုထည့်မပြောခဲ့ဘူးအနိစ္စနဲ့အနတ္တကိုပဲပြောတယ်သဗ္ဗေသင်္ခါရအနိစ္စလို့ရဟန်းတော်မှာဒီလိုဟောသလားနော်မကြားချင်တာတွေကြားနေရပါပြီမင်္ဂလာမရှိလိုက်တာ သူပြောပုံကနော်မင်္ဂလာမရှိလိုက်တာတဲ့ရေမယံအေဝံဝါဒိသမဏံဂေါရမအတ္တမယဟန်ဂေါရမပြောတဲ့ဒီစကားကြားရလိုက်တာဖြင့်မကောင်းတဲ့ရင်ကြားရတာပဲတဲ့အေးတနေ့တစ်ချိန်ကြတော့ဒီလိုမှားယွင်းနေတဲ့အယူဝါဒဆိုးအမြင်ဆိုးရှိနေတဲ့ယဟန်ဂေါရမဒီအမြင်တွေလွတ်တော်အောင်သူရှင်းပြသေးတာပေါ့တဲ့နော်အဲ့ဒါလို့တောင်ဆိုတာသူက တနေ့ကျတော့ရှင်းပြမယ်ရှင်အတ္တစီနဲ့တွေ့ပြီသူအဲ့ဒါလို့စကားနဲ့ရလာရောဘယ်သွားတော့ဆိုဝိသာလီမျိုးတယ်ပြန်သွားတယ်ပြန်သွားပြီးတော့တန္တာဂရမလက်ဆွေတွေဟာစုပေါင်းပြီးတော့အစည်းဝေးထိုင်နေကြတယ်အဲ့ဒီလိုအစည်းဝေးထိုင်နေတော့သူကဆရာကြီးလေဝင်သွားတာနဲ့သူဝင်သွားတာနဲ့အားလုံးလက်ဆွေတွေဟာအယုသိပေးသူဝင်သွားဝင်သွားပြီးတော့သူကဘာလုပ်တော့ လေးဆွေမင်းသားတို့လေးဆွေပြိဿတ်တို့နားထောင်ကြငါဒီနေ့ရဟန်းတော်မှာနဲ့စကားစစ်ထုံးမယ်ခင်ဗျတို့အကုန်ထွက်ကြထွက်ကြငါနဲ့တူလိုက်ခဲ့ကြဆိုပြိဿတ်ဘာခေါ်သွားတာနော်သူကဆရာကြီးဆိုတော့သူ့နောက်လိုက်ကြတာပေါ့ဒီကနေ့နေ့လည်ခင်းကရဟန်းတော်မှာစီသွားမယ်ရဟန်းတော်မှာဒီလိုအယူဝါဒရှိတယ်ဆိုတာငါဒီတိုင်းထားလို့မဖြစ်ဘူး မကောင်းတဲ့အယူဝါဒကြီးကပြောင်းအောင်တော့ငါသူ့ကိုချေချွတ်ရမှာပဲ
Middle Alon Lija, Lija Lu. Treasure, treasure. So we do. At a loud day, Bioyu Macau. Do a booty lamb yai beauty, Pata Warasa, Saka, Lomiara, doa. No. A jawlong a little like dear. Bellu jawlong told, don't say. A mushi that city gong, Muya can be do yan like the runga, yang gorma, wada sorenia, can be do yan bia mebo. Middle like ji jabo. Sihan gorma, nameji, and ganedri, and canai mala. Say yan doazi me. Edelu, jawloni, tobido. Lazy may not be that in Chayan bido. Yes, of the other end on it. The Mahawana. Gudangaratala Jambeku Udi Vido Tradwa. Eri Chema Leve Jehandoria Sonsa Bide Kama Ma Eche on Lo Subido Senya Shaunija Kamata Ato Jare Nalondo Yare Nilesu Sasa Vido Lela Meso Ebio Dajamao Era Jamulu Erelu Ma Eche on Lo Subido Eri Chema Sonsa Bide Nama Senya Shaunija จำไม่ได้เลยก็ไม่อยากเลยเอ้อเนาะเอ้อเลยสัญญาณชอบพี่รอดีจ้ะรอตู้เจ้าเนี่ยวนตัวได้เฉยมาสัญญาณชอบนี่เรื่องกรณีไม่ไรหรอกยังกรมาเนี่ยด้วยเจเนยังกรมาไปมาเลยหรือสัญญาณนี่ก็ตู้ไม่อยากดีเลยตู้เจ้าเนี่ยดีเลยบ่อารมณ์สังขารยาวลาบีติสกาจีย่องล่ะพี่ถ้าเป็นแบบญัสสัพพยาก็ดีโลลูซาฤมะหมู่บ่ผู้พญาเนี่ยตุ้ยโลสิติเลยบ่โซบิ๊ดญ่อเนี่ยคราวนี้มหาวนะตอตะเนียมาติเป็นอ๋อมาญัสสัพพยาตะเนนโตนี่บาเลยลุล่ำพี่รออเวยะนี่พี่รอคราวนี้ลั้นย่องไดตั้วโลสุญ่อไล่ตาตู้ตั้วเหรอโหย่องได้คาจารอญัสสัพพยาเนี่ยตุ้ยเนาะตุ้ยได้เฉยมาတော့ ထုံတန်းစင်လာပေါ့လေမြတ်စွာဘုရားကလည်းမင်းကြီးမင်းသားစမြင့်တဲ့အလားအစရောမယုံမသိမလေးစားတော့မလို့ရဲဘူးပေါ့အဲ့ဒီချိန်မှာမြတ်စွာဘုရားကခေါ်ရမအနွယ်သူကအခိဝေဒနာအနွယ်အနွယ်တွေကနေပြီးတော့မြတ်စွာဘုရားကိုဒီရှင်ကျေးလိန်မာစွာဘုရားကိုနှုတ်ဆက်တယ်ဒါကတော့ လူတွေရဲ့ဒီရှင်ကျေးမှုအနေတခုနဲ့ကျမကြီးကောင်းလားနေလို့ထိုင်လို့ကောင်းလားခွန်အားရှိရဲ့လားဆိုတဲ့မေးခွန်းတွေနဲ့ဒီမေးခွန်းတွေမေးစကားစမြည်ပြောပြီးတဲ့အခါမှာပရိသတ်နဲ့ယသော်ဗျာနာမှာထိုင်ပြီးစကားပြောတယ်အဲ့လိုထွေရလေးပါးစကားလေးအနည်းငယ်ပြောပြီးတဲ့အခါမှာသူဇာလန်းကိုသူကစအောင်အားလုံးလေရှင်ကျေးတဲ့လူတွေက ခွင့်မတောင်းဝဲနဲ့မေကုံးဆိုမမေးရဘူးခွင့်တောင်းရတယ်ဒါမို့သူကလည်းရှင်ကျေးသူတယောက်ပြီးပြီနဲ့ပုစေယမဟံပုစေယဟံဗန္တိဘဂဝန္တပုစေယဟံဘဂဗောန္တံဂေါရမကိဉ္စီတေတံတသိဘောဂေါရမဩကတံကရိယာတဲ့အရှင်ဂေါရမခွင့်ပြုမယ်ဆိုလို့ရှိရင်တဲ့တခုမေးခြင်းနဲ့နော်သူစားလိုက်ပေါ့ တခုမေးခြင်းပါတယ်တဲ့ရှင်ဂေါရမခွင့်ပေးမယ်ဆိုရင်မေးပြရစေတယ်ဖြေမယ်လို့ရှင်ဂေါရမခွင့်ပေးမယ်ဆိုရင်ဖြေဆိုခြင်းအခွင့်တခုပေးမယ်ဆိုရင်သူမေးပြရစေတယ်နော်ပညာတဝေယကရဏာယတပည့်တော်မေးတယ်မေးခွန်းကိုဖြေပေးမယ်ဆိုတဲ့အခွင့်တခုအရှင်ဘုရားတပည့်တော်ကိုခွင့်ပြုတယ်ဆိုရင်မေးခြင်းပါတယ်ဆိုတော့မြတ်စွာဘုရားကတင်းနေမဲ့သူပြောတာပု္ပ္ပ အကိဝေဒနာယထာကင်ခတိသူရဲ့အနွယ်နာမည်ကအကိဝေဒနာသူကိုသစ္စကလို့မခေါ်ဘူးအကိဝေဒနာလို့ခေါ်လိုက်တယ်ဒါကသူတို့ရဲ့ယဉ်ကျေးမှုပဲမြတ်စွာဘုရားကိုတိတ်တထလို့ပဲတော့မှမခေါ်ကြဘူးဘယ်လိုခေါ်တော့ဂေါတမလို့ပဲခေါ်တယ်ဂေါတမဆိုတာအနွယ်ရဲ့နာမည်လေသူတူတူတဲ့ဂေါတမမဟုတ်ဘူးတုတ်တော်ရဏမင်းကြီးကလည်းဂေါတမပဲ ရှင်အနန္ဒအလည်းဂေါရမရှင်အနန္ဒတို့လည်းဂေါရမအကုန်လုံးဂေါရမတွေအကြီးပဲအနွယ်ဝင်နေအလုံးဟာဂေါရမတွေအကြီးပဲအကုန်လုံးနော်
မယုံအိန္ဒိယနိုင်ငံသွားတဲ့အခါကျတော့ဘုရားကရဗမာဖုန်းကြီးကြောင်းရှင်မျက်နှာချင်းဆိုင်မှာဖွင့်ထားတဲ့ထွင်းဆိုင်သွားကြည့်ခေါက်တံရက်စတောရန့်လို့ရေးထားတယ်ခေါက်တံဆိုတာဂေါရမဥပြောတာနော်ဂေါရမစားတော့ဆိုင်နဲ့အဲ့ဒီမှာရေးထားဗမာပြည်မှာတော့ဖွင့်ရဲမယ်မထင်ဘူးသူတို့စီမှာတော့ဖွင့်ထားတယ်အဲ့ဒါသူတို့စီမှာဂေါရမလို့မခေါ်ဘူးခေါက်တမလို့ခေါ်တယ်နော်ဗမာပြည်ကတော့ခေါက်ဆိုရင
ไอ้ตรุษตันเนี่ยส่วนไอ้นี่ว่ากอรมะโกกอตมะกอตตะมะโกอตันผ่องไปတော့อตันไม่ทั่วเบเนกอตันเรสทอแรนต์ที่นครเลยเออนวยนำเมลูกที่หลุมัดหาตาเออมีดาตัวปุษะเอกิเวทนายะดากิงคติเมเมจนะเมบาลูอ๋อทีลู မင်းကျင်နာမေးလို့ပြောနိုင်တာမြတ်စွာဘုရားပဲပြောနိုင်တယ်ကျန်တဲ့ပုဂ္ဂိုလ်ကြီးပြောရဲ့ဦးတူတူစင်္သာရိပုတ္တရာတောင်ဒီလိုမပြောဘူးမြတ်စွာဘုရားကမေးကျင်နာမေးပါသို့မဟုတ်ကြိုက်တဲ့အချိန်မေးလို့ပြောတာမေးတော့သူကစပြီးတော့မေးတယ်ဘုရားဆရာခွင့်ပြုချက်လဲရရောဗာမေးတော့ဆိုတပည့်တော်ခေါင်းထဲမှာဘုရားတဲ့တပည့်တော်တို့တောင်ပြောမယ်မထင်ပါဘူးเนาะ ကျွန်တော်ခေါင်းထဲမှာဥပမာလေးတစ်ခုပေါ်လာတယ်တဲ့ခုပြောမလို့ဥပမာလေးတစ်ခုပေါ်လာတယ်အဲပြောပါပြောပါတဲ့ဘုရားဥပမာပြောပါလို့ဆိုလောကမှာတဲ့ဒီတပင်နေဝါပင်နေအပင်နေအလုံးဟာမြေကြီးပေါ်မှာမိပြီးတော့ပေါက်ချတာရင်းမြေတောတောင်နေအလုံးဟာမြေကြီးပေါ်မှာမိပြီးတော့ ပေါက်ပြီးတော့ជីပွားနေကြတာတဲ့အဲ့ဒါလိုပဲအင်းအားကိုအသုံးချပြီးလောက်ရတဲ့အလုပ်တွေဟာလည်းမြေကြီးပေါ်ရပ်ပြီးတော့လုပ်ကြရတာတဲ့အောက်ကရက်တီရာတစ်ခုရှိမှလုပ်လို့ရတယ်ပေါ့အဲ့ဒီဥပမာအတိုင်းပဲတဲ့အဲ့ဒီဥပမာအတိုင်းပဲသရဝါဒီမှာရုပ်ဆိုတာကိုယ်ပိုင်ဖြစ်တယ် เวทนาဆိုတာကိုယ်ပိုင်ဖြစ်တယ်အတ္တဖြစ်တယ်တင်ညာဆိုတာလည်းအတ္တပဲကိုယ်ပိုင်ပဲသင်္ခါရဆိုတာလည်းအတ္တပဲကိုယ်ပိုင်ပဲဝိညာဏဆိုတာလည်းအတ္တပဲခန္ဓာကိုယ်ဆိုတာအလုံးဟာအတ္တတွေကြီးပဲငါလို့ပြောရမယ်အခြေအနေတွေကြီးပဲအဲ့ဒီယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ဒီလူရဲ့ခန္ဓာလူရဲ့ဘဝကိုဖွဲ့စည်းထားတာဟာ ကြည့်လိုက်မယ်ဆိုရင်ဒီငါးမျိုးကလွဲရင်ဘာမှမရှိဘူးသူအဲ့ဒါတော့သိတာပဲเนาะယုတ်ဝေဒနာတင်ညာသင်္ခါရဝိညာဏလို့ဆိုတဲ့ဒီယုတ်ခန္ဓာရဲ့ခံစားချက်ရဲ့မှတ်သားချက်ရဲ့စိတ်ဆော်အထုတ်ချက်တွေရဲ့အသိစိတ်တွေအလုံးစုပေါင်းပြီးတော့ဖွဲ့စည်းထားတာအဲ့ဒါတွေဟာငါတွေပဲအတ္တတွေပဲကိုယ်ပိုင်တွေပဲအဲ့ဒီပေါ်မှာအမိပြုတ်ပြီးတော့ ကုသိုလ်ကံအကုသိုလ်ကံဆိုတာလောက်ကြရတာတဲ့အလုံးလုံးတဲ့အခါမှာမြေကြီးပေါ်ရက်ပြီးတော့လောက်ရတယ်တိပင်းဝပင်းတွေဟာလည်းပဲမြေကြီးပေါ်မှီပြီးတော့ရှင်သန်ပေါက်ပွားကြရတယ်အဲ့ဒါလို့ပဲကံတရားတွေဟာလည်းပဲရုပ်ဆိုတဲ့အတ္တဝေဒနာသင်ညာသင်္ခါရဝိညာဏလို့ဆိုတဲ့အတ္တအဲ့ဒီအတ္တပေါ်မှာမှီပြီးတော့မှသာလေကုသိုလ်ကံအကုသိုလ်ကံလုတ်ပြီးကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးတွေကိုခံ
Nariha, Narive Mola. Show it in Aria, Nahari, not by Neharibe. Dubioma, Kokana go shit it. Show Hale, Nave. We in the Hale Nave, Dinale Nave, Tinkara Lengave, Vinale Nave. Eddie Nasure, not by Neya. Other words up, Nasure, the Yaboma. Meet TV, Kamu Magamu Sura Loja. Kamu Magamu, Joe Jesu, Kansaja. And I will, you will not think I think how when you go at that Mahopulu, Piora ha, a long of Maribo, Tatilu Biogen. No. Ellie Biora, yes of ya, do come me like that. Oh, Minga, Joku,
ငါလိုပြောကျင်တာလားတဲ့အတ္တလို့ပြောတာလားတဲ့ရူပံမေအတ္တဝေဒနာမေအတ္တရုပ်ဟာငါပဲဝေဒနာဟာလည်းငါပဲငါလိုကြဖြစ်တဲ့အရာပဲသင်ညာလည်းငါလိုကြဖြစ်တဲ့အရာပဲသင်္ခါရဟာလည်းငါလိုကြဖြစ်တဲ့အရာဝိညာဏဆိုတာလည်းငါလိုကြဖြစ်တာပဲလို့ဒီလိုပြောကျင်တာလားလို့ဒီမေကုန်လေးမေးလိုက်တဲ့အခါမှာသူကကြားခွဲရွှေ့တယ်လို့တကွမှားသွားတယ်နော် ဖះမေးလိုက်တော့မှသူကသူတွန့်သွားတယ်နည်းနည်းတွန့်သွားတဲ့အခါကျလူကကြောက်ရင်ဖော်ရှာရတယ်လေဖះကမေးလိုက်တာအော်မင်းကအဲ့ဒါလို့ဆိုချင်တာလားရုပ်ဝေဒနာတင်ညာသင်္ခါရတွေဟာငါလို့ငါဟာလို့ငါအလိုကြဖြစ်တဲ့အရာတွေလို့ပြောချင်တာလားလို့ဆိုတော့သူကဘာပြောတော့ဆိုရင်ဟုတ်ပါတယ်ရှင်ခေါ်တော့မှကျွန်တော်လည်းပြောပါတယ်ဟောဤပိဋကကြီးကလည်းဒီတိုင်းပြောပါတယ် ပြေးတာဆွဲထည့်လိုက်ပြီအဲကြတော့เนาะငယ်ငယ်တုန်းကဖတ်ဘူးတဲ့ပုံဝတ္ထုလေးသွားတတိယပဲသက်ဆက်ကလုံးပုံကတော့เนาะလူနှစ်ယောက်ခရီးသွားတယ်တဲ့လမ်းမှာအဖိုးတန်တဲ့ပစ္စည်းလေးတစ်ခုရတဲ့အခါကျတော့ငါတွေ့တာငါဟာဆိုပြီးတော့တယောက်ကသူများပေးရမှာဆိုငါယင်တွေ့တာငါယင်တွေ့တာဆိုပြီးအဲ့ပစ္စည်းကိုသူယူတယ်เนาะငါတွေ့တာ မကြခင်မူပိုင်ရှင်ကပေါ်လာလိုက်လာခိုးဘူးနဲ့ဆိုဆဲတဲ့အခါကျတော့အဲ့ဒီကျတော့ပထမတော့အိုင်အိုင်နဲ့ပြောလာတာအဲ့ဒီကျတော့ဝီလို့ဖြစ်လာတယ်နော်နော်အိုင်ဖိုင်းဒေါ့အိုင်ဖိုင်းဒေါ့ကိုလူမပေါအောင်လို့သူကငါတွေ့တာငါဟာငါတွေ့တာငါဟာငါလည်းပဲဆိုင်တယ်ခိုးလူတယောက်ကငါတို့နှစ်ယောက်တူတူမြင်တာတဲ့ဟာမဆိုင်ဘူးမင်းလည်းမဆိုင်ဘူးငါယင်းမြင်တာအဲ့ဒါလို့သူကငါပိုင်စည်းကျင်တာ ဟိုကပိုင်ရှင်ပေါ်လာပြီးတော့ဆွဲတဲ့အခါကျတော့ဟုတ်တယ်ကျွန်တော်တို့နှစ်ယောက်စလုံးမြင်တာဖြစ်သွားတယ်အဲ့ဒီကျတော့ဟိုလူကပြောတော့မင်းခုနကတည်းကတော့အိုင်အိုင်နဲ့ပြောတယ်အခုမှဝီလာမလုံးနဲ့ပေါ့အခုလည်းပဲသစ္စာကငကိုတော့ကသူအိုင်ပြောနေတာအခုဝီဖြစ်သွားပြီသူတင်ဒီလိုယူဆတာမဟုတ်ပါဘူးတဲ့ဟောဒီပိဋကကြီးကလည်းဒီတိုင်းပဲယုံကြည်ပါတယ်ယူဆပါတယ်သူစိတ်ထဲမှာထင့်သွားပြီပေါ့
This is a lure swam tenet. Go at a coop yore. Be that good swam tenet, cochita coop yon or so. Eddie Jaramadua, Hobare, Jano Dilu, you sashiva. It has been come eat it. To Edima. Yes, I'll be a copy of me. Come eat it, me, show we are nothing, and Yadinkara, Winnie, Sure, Kanangabaha. By name, Halo, Dipshit, de Lu Adalu Solution, go by Napshit. Go by Napshit and go Lu Dipshit, de Lu Sura. Hobby, Mendilo, you sara, so in it. Time ye the Vigo, Ocho de Pien de Baha. To Osura and Nanga Hadu Sana a die. Panyanelu Pano Yare, Dachinet, Talu Yare, Dabiga, Nintochinelu, Nintolo Yare. Uba Mamma made it. Godra dango so at it, but they never got around. Magara dango so at it, Zada Dabin. Zada Dabin, look, you like the pin. This is a garden, yes, of yarn, tweet a chain will come on the yard. This is a garlic on come on the yard. Any chamber, baby that I'm shiro. Baby that a bear chain machinado, Zada that bear chain, Nanda Taronso. Yes, of Yabreniva, Massang and Shinne, Lu Nanda, that dog condescend the nits or a come on the yard. Tilo yard. Ero Arima Magara Dang was so at it. As I did that by ye. As I did that by ye, I do Nangama, do Osure Nangandrema. Do see in Ginari, do see in Lu Yare, Molare, Dang to be that Iboma, do Osure so in, do see in Lu Yare, Soro. Do I won't call like that? Mavira do won't call like that. Shivya Yara bore it. As I did that, do. But then he got a lot of loo, a grip in him of your head. Subon ocho de. Hori with a little manlaro, whizzy room, manlaro, pinion it amave. Time you go see my ocho nanguin she de. A loo pure lighter. A loo pure lighter, chama, do ma quet, do jaguet go shoe lighter, ma do. Any James, yes, of your back, punk and light dancer.
เออไอ้หลุซะโลษิยเนี่ยเม็งขันธ์กูจี้บ่อยอ๋องาอยู่หาดีโลผิดสิดีโลไม่ผิดสิเนี่ยหลุเม็งสันดาอันใดอุชุโลยาดล่ะอ๋อไอ้จ้ะรอดูช่วยเปลี่ยนตัวไปไอ้หน้านี่มาช่วยเปลี่ยนตัวไปอันนี้พี่รอจี้กุญญาไปอตันเลนี่ถั่วลาจาไปโหหน้านี่อ่ะซิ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 ดีหน้าซิซิซิตูเปียงว่าแค่ตัวไปบาไปหลุรู้สึกตูตบอหมอกเด้ตูก็บัวๆไผ่ใหม่นี่ อาสาเลยจี้บ่ยาเลยปัญญาฤจี้ลูกอาสาจี้ดาปัญญาฤจี้ลูกสุบิรตัวกบัจจิปัตถาเด้กบัจจิปัตถาเตแกก็อาสาจี้ดาอาสาจี้ดาโหกะเลเดียวกูบัจจิปูนี่တော့เมจี้เด้ไอ้กองเม้นไผ่แท้อ่ะบ่าฤจ้องโนซ้อมมุ่งนี่แท้อะไรลูกพี่เปล่าซะลูกเว้ย ตัวสาจีน่ะตุบไผ่แท้อ่ะทําไมนี่บ่ได้แม้ตัวก็ทําไมหลุไม่เอาตุบไผ่จีหาปัญญาญาณนี่เนี่ยป๊อกถั่วมาซะโหลกูดีกระบัดถ่าอะไรหลุเปล่าไอ้นี่มายัสสอมยาก็ดีโหลซุโลษิยเนี่ยเมยุบบ่เมดีโหลยออุชุโลยาละเด้งายุบหาดีโหลอตวินตระณเนี่ยไม่ผิดสิเนี่ยโหโลอตวินตระณผิดสิหลุ เมย์เมย์โยบมาเมย์อ๋อซะอนาเปย์บีรอกุศลนาได้เพียงลุยาดาไอ้จาระตุ้มมาพี่รอไอ้เกวีดายาเรลุเปียงไว้บีรอตุ้มเปียงจาระมาเลยมาลุลุช่อช่อลาลาเลยเพียงลุบาลาพาลุไปบุนังอาจีพี่เนี่ยเราลาจาระมาเลยเตสังกายูไว้บีรอเปียงจาระมาไอ้เราดูดีตัวเราจ้างก็ช่วยอะไรทำมาตัวเราดูดีดีกว่ากันแล้วว่ามาตัวเรา เปลูมาตุเสิมโตနိုင်น้อมสู้နိုင်ဖြစ်တယ်မဖြေဘူးမင်းခန္ဓာကိုယ်ပေါ်မှာမင်းရုပ်တွေပေါ်မှာဒီလိုဆိုးရရသလားဝေဒနာတင်ညာသင်္ခါရဝิญญည်တွေပေါ်မှာကိုဖြစ်တယ်လို့ဖြစ်တယ်ဆိုရင်အခုလို့ကြီးဆိုးလို့အုပ်ချုပ်လို့ရသလားလို့မေးတော့မဖြေဘူးမြတ်စွာဘုရားမဖြေလို့မရဘူးတဲ့ဒီမေးခွန်းဖြေရမယ်တဲ့ဒုတိယအကြိမ်ထပ်မေးတယ်မဖြေဘူးမဖြေတော့မြတ်စွာဘုရားပြောတယ် ငါ၃ညမေးလို့မှမဖြေရင်ခေါင်း9စိတ်ကွဲတတ်တယ်နော်တဲ့6ဒါမဟုတ်ဘူးနော်ခေါင်း9စိတ်ကွဲခေါင်း9စိတ်ကွဲတယ်ဆိုတာကိုကျန်ကျန်ဖမစဉ်းစားကွဲခြင်းကွဲရင်9စိတ်ဆိုတော့မာကနာကြီးဖြစ်မနေဘူးလားခေါင်းဆိုတော့မာကနာဖြစ်နေတယ်ကွဲခြင်းကွဲရင်6စိတ်တို့ 4စိတ်တို့ဒီလိုကွဲတင်တာဗောခေါင်းမှာဘာဖြစ်လို့9စိတ်ကြီးပဲပြောရတယ်လဲလို့ဆိုတာကိုကျန်ကျန်ဖမ်းရှာပြထားတဲ့ကျမ်းရှိတယ်ဘယ်လို့9စိတ်ယူတာတော့ခေါင်းမှာအုံနောက်ဆိုလို့ရှိရင်လည်းသူအပိုင်းနေအပိုင်းလေးတွေရှိတယ်သူကအဲ့ဒီအပိုင်းနဲ့ပြောတာလည်းမဟုတ်ဘူးခေါင်းယိုးတွေအဆက်တွေကြီးပဲဆိုလို့ရှိရင်9စိတ်မဟုတ်ဘူး3စိတ်တော့ရှိကောင်းရှိနိုင်တယ်เนาะ အဲ့ဒီမှာခုနှစ်စိတ်ကဘယ်လိုဖြစ်တာတော့လို့ဆိုခေါင်းပိုင်းကိုကြည့်လေးလာကြည့်လိုက်အင်္ဂါရက်တွေဘယ်နှခုရှိတော့မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ရှာရှိတယ်ဗောအော်မျက်စိကလည်းဘယ်ဘက်မျက်လုံးကတခြားညာဘက်ညာမျက်လုံးကတခြားဒီလိုဖြစ်သွားနိုင်တယ်ကွဲလိုက်နားကလည်းဟိုဘက်တခြားဒီဘက်တခြားဖြစ်သွားနိုင်တယ် အော်အဲ့ဒီမှာရင်6စိတ်ရပြီလေရှာကတစ်စိတ်ပေါ့ခန္ဓာကိုယ်ရဲ့ပါတဲ့အော်ဂန်တွေဟာတစားစီဖြစ်သွားတာကိုဆိုလို့တယ်တဲ့ဟောဒါကျန်ကျန်ဖမ်းမှရေးထားတဲ့စာအုပ်ကရှိသေးတယ်နော်အနုဆိုရင်9စိတ်ဘယ်လိုစိတ်မလဲဆိုရင်စိတ်ဖို့ခက်နေလိမ့်မယ်ရက်စီကလည်းတပေါက်စီနားကလည်းတပေါက်စီနှာခေါင်းကလည်းတပေါက်စီကျန်တာက ခန္ဓာကိုယ်ခန္ဓာစိတ်စိတ်အဲ့ဒါလူမြတ်စွာဘုရားကအတိအလင်သူ့ကိုတနာတဲ့အနေနဲ့ပြောတာငါမေးတာဟုတ်မဖြေလို့မရဘူးတဲ့ဖြေရင်တော့9စိတ်ကွဲလိမ့်မယ်အဲ့ဒီအချိန်လေးမှာသူမျက်စိတဲ့ဘာမြင်လာတော့ဆိုရင်ဝရစိတ်လက်နဲ့ကြည့်ကရင်ပြီးတော့သူ့အပေါ်ကနေပြီးတော့ဘလူးကြီးတကောင်ရောက်လာပြီးတော့မိုးထတာရှိကိုမြင်ဖြေရင်ဖြေမဖြေရင်ခေါင်းရိုက်ခွဲတော့မယ်နော်9စိတ်ကွဲအောင်သူက အသွားခုနှစ်ခုပါလာလာတာမသိဘူးအဲ့ဒါကြီးနဲ့ချိန်တဲ့အခါကျတော့သူကြောက်လာကြောက်လာတော့မှမြတ်စွာဘုရားကိုရှောက်တယ်
ရှင်ပြားတဲ့မိပါမိပါတပည့်တော်ဖြေပါမယ်ဖြေပါတော့မယ်ဆိုမြတ်စွာဘုရားခုနကတိုင်းပြည်အုပ်ချုပ်တဲ့ဘုရင်တွေဟာဒီတိုင်းပြည်သားတွေပေါ်မှာသူတို့အစွမ်းတတ်တိသူတို့ရဲ့အရေးချင်းနဲ့မိမိရဲ့လူဆန္ဒတိုင်အုပ်ချုပ်နိုင်ခွင့်ရှိသလိုမိရဲ့ ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့ဒီခန္ဓာ၅ပါးပေါ်မှာအဲ့ဒါလိုအုပ်ချုပ်နိုင်သလားလို့မေးလိုက်တော့မအုပ်ချုပ်နိုင်ပါဘူးဖြစ်သွားတယ်အဲ့ဒီကြတော့မှသူဖြောင်းချက်ပေးတာနော်မအုပ်ချုပ်နိုင်ပါဘူးတဲ့ဖရာကတခုစီတခုစီမေးတယ်အေးတော့နဲ့ခုနကစကားနဲ့အခုစကားရှင်းအောင်မညီတော့ဘူးတဲ့ခုနကတော့ကယုတ်ဟာအတ္တဝေဒနာအတ္တတင်ညာအတ္တသင်္ခါရဟာအတ္တ ဝိညာဏအတ္တကိုယ်ပိုင်တာဖြစ်လို့ကိုယ်စိတ်တိုင်းကြဖြစ်နိုင်တယ်လို့ခုနကပြောထားတယ်အခုတော့မအုပ်ချုပ်နိုင်ပါဘူးဆိုတော့ရှေ့စကားနဲ့နောက်စကားမဆက်မိဘူးမင်းတတိထားဖြေတခုစီဖရာကမေးတယ်မေးတိုင်းတွေ့တယ်မေးတိုင်းပရိသတ်ကြားအောင်မြတ်စွာဘုရားမေးလိုက်သူကဖြေလိုက်ရမြင်လိုက်ဖြေလိုက်ရနဲ့ခန္ဓာ၅ပါးဆိုငါကတော့ဖြေရတယ်သူမဟုတ်ပါဘူးဆိုတာဖြေရတယ်အဲ့ဒါလို့ဖြေလိုက်တဲ့အ
ပြောတယ်ဝေဒာလေးပြည်ထဲမှာမင်းမကြခဏပြောတယ်မဟုတ်လားတဲ့ငါအယူဝါဒနဲ့ပတ်သက်ပြီးတော့ဆွဲကင်ပြီးတော့လှုပ်ရမ်းနိုင်လို့ရှိရင်ဖျားလို့ဝန်ခံတဲ့ပုဂ္ဂိုလ်တွေအပါအဝင်ငါရဲ့ဒီအယူဝါဒနဲ့ပတ်သက်ပြီးတော့ပြောဆိုလိုက်လို့ရှိရင်ပြန်လေးခြေပန်းနိုင်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးအမွေးရှိတဲ့ tweet တိုးရကောင်ကိုအမွေးကင်ပြီးတော့ဆွဲရမ်းတယ်လို့ငါဆွဲရမ်းပြမယ်လို့ပြောခဲ့တယ်မဟုတ်လားပြီးတော့ငါမေးလိုက်လို့ချွေးပြပြကြသွားမယ်ပုဂ္ဂိုလ်ကြီးပဲမင်းဒီလိုပြောခဲ့တယ်မဟုတ်လားအခုကြည့်လေတဲ့မင်းမှာချွေးတွေပြန်နေပြီတဲ့အခုမဖြေနိုင်တော့ချွေးပြန်နေပြီတဲ့ငါမှာတော့ချွေးတစ်စက်မှမထွက်ဘူးမယုံကြည့်ဆိုပြီးတော့သင်္ကန်းယုံထားတဲ့ထဲကမြတ်စွာဘုရားသင်္ကန်းလေးကိုနည်းနည်းလှပ်ပြ
ဒီကနေ့ကျွန်တော်တို့အများကြီးလက်ပြတယ်လို့တော့မအောင်မိတ်နေနဲ့သင်္ကန်းယုံထားတဲ့နေရာလေးကိုလေဝင်းနာမှာချွေးမထွက်ဘူးဆိုတာကိုပြတာညစာပြအဲ့ဒီနေရာမှာမုဒ္ဒရာဆိုတာနော်အခုခေတ်မုဒ္ဒရာလို့ဆိုတာတွေကဓမ္မဆက်ကမုဒ္ဒရာဆိုတာလဲစိတ်ကူးနဲ့ထုတ်တာဓမ္မဆက်ကတရားဟောတော့မြတ်စွာဘုရားကအဲ့လိုလက်ချောင်းကလေးထောင်ပြီးတော့လုံနေတာလို့စာထဲမှာတော့မပါဘူး เนาะภูมิพันธ์มุฑรราဆိုတာကျတော့စာထဲမှာပါတယ်မြေကြီးကိုညွှန်းတာဒါပေမဲ့အဲ့ဒီအချိန်မှာဘုရားမဖြစ်သေးဘူးမြေကြီးကိုမန္တကလာပြီးတော့ယသဝဗျာနောက်ချက်တဲ့အချိန်မှာယသဝဗျာငါရဲ့တသက်တွေဟာမြေကြီးပဲဆိုပြီးတော့လက်ညှိုးညွှန်ပြအဲ့ဒါမှာမုဒ္ဒရာတစ်ခုလို့ပြောလို့ရတယ်နောက်စာပေထဲမှာပါတယ်မုဒ္ဒရာဆိုတာအခု တစ္ဆကပြောရင်ကနေငါမှာချွေးတဲ့မှာမထွက်ဘူးဆိုပြီးတော့လေဝင်းပတ်ထားတဲ့သင်္ကန်းလေးကိုလှပ်ပြတာလေးအဲ့ဒါလေးဟာမြတ်စွာဘုရားကိုယ်တိုင်လှပ်ပြတာမို့ဒီမုဒ္ဒရာတော့ထုလို့ကိုးဝဲတာတိတ်မတွေ့ရဘူးเนาะအဲ့ဒီဘိက္ခုမုဒ္ဒရာဆိုတာကြတော့လက်ရလက်ကိုဆန်တန်းပြီးတော့ရှင်ကုန်းတညာတို့ကိုအဲ့ဒီဘိက္ခုခေါ်တာအဲ့ဒီမုဒ္ဒရာလည်းရှိတယ်နောက်တစ်ခုကယသဝဗျာ ရသော်ဗျာရှင်မကတ္တဝါကြီးကိုချီးမွမ်းတဲ့အနေနဲ့ကတ္တဝါဟာလလို့ချင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်တရားဒဂမတွေပေါ်မှာသူတွေ့တာမှုအမတမ်းမှခင်းနေပေါ်ဆွန့်ခံရုံတသက်ပဲဘယ်တရားဒဂမမှာရော်ရော်နှုံနှုံမရှိဘူးဆိုပြီးတော့ကောင်းကင်ကလလေးဟာဘယ်နှက်ခတ်ကြတာယာနဲ့မှတွေ့တာမှုမရှိဘဲနဲ့သူ့လမ်းကြောင်းကိုသူသွားတယ်ကတ္တဝါဟာလည်းပဲလလို့ပဲလို့ဆိုပြီးတော့ ရသော်ဗျာဒီလပမှာစန္ဒုပမတုတ်ကိုဟောရင်းကနေပြီးတော့ကြည့်တယ်ငါလက်ကလေးဟာဘယ်မှမညှိဘူးဆိုပြီးတော့လက်လေးကိုခါရမ်းပြတယ်ကောင်းကင်မှာအဲ့ဒါလည်းမုဒ္ဒရာတစ်ခုပဲအဲ့ဒီမုဒ္ဒရာလည်းထုလို့ကိုးဝဲတာသိမ့်မတွေ့ရဘူးစာထဲမှာတွေ့ရတဲ့မုဒ္ဒရာအိဘိက္ခုတို့အခုပြောတဲ့ဘူမိဖတ်တာတို့အခုပြောတဲ့ဒီတစ္ဆကကို
ติงันซาลีโอลับยาดาลีโดดีมุฑราลีโดด้วยอะไรกางเกงโอเล็กๆยันยาดาโดอะไรมุฑราลีโดด้วยอะไรโดที่สุดสุดละบ่เนาะฮอบีเอลูมิยาสับยาก็งามาช่วยด้วยเสมาไม่ช่วยบุไม่เบียวเลยตัววารันเนี่ยเปลี่ยนเลยลูกศิษย์เปลี่ยนไม่เปลี่ยนเลยลูกช่วยเปลี่ยนเปลี่ยนจ้าตัวเมลูกเบียวเลยงามาช่วยด้วยเสมาไม่ช่วยบุช่วยช่วยนี่ละไม่เปลี่ยนเลยสบีโดมิยาสับยาก็ตัวกู นึกว่าปีเราเปลี่ยนจ้าเอริลูนึกว่าปีอันไหนอยู่ระหะยาสอบยาตู้มุ่งดีลูกอันไหนอยู่ระมีมหัพุตู้รวยมาเนี่ยเรื่องมีนักคู่เปลี่ยนตัวสิเรื่องปิดตากรุณาเนี่ยตู้ยังไม่ยังจะดีกูทุกส่งปีเราอันไหนอยู่ระดับเช่นเดียวตู้ก็ช่วยเปลี่ยนตัวพยายามเราทำมหัพุตู้ว่าตู้เจ้าปีเราช่วยเปลี่ยนนะลูกสนุเรนเนาะยาสอบยาตู้ก็นึกว่าทำมหัพุ ตัวดูอยู่ว่าเนี่ยดูตัวดูมาบีเราจ้าก็มาช่วยยาเนี่ยบีเราช่วยเปลี่ยนตัวอะไรยาสอบยาไม่ไรเดียวไม่กันตัวมาพี่นายน้องพี่ยังตัวก็ดูตัวยาวลำเอะอภิเษกตัวดูตีตัวเลยตัวเบี้ยงอะไรสักอะไรฮะนอนจมเบี้ยงอะไรผมยาสอบยาเปลี่ยนบีเราเสียนเปล่าเอริจารอดิสกาจีบาเช่นเลยส่วนช่วยได้เปลี่ยนใจท้าบีเขามาพอเราลิงก์ก็ใช้จ้าบี ไม่มีภาษาคำมันเบี้ยวเราไปเนี่ยก็ดูจีไทยเอริลงก็ดูไทยนี่เราตู้ยัดไปเจ้าหน้าที่เลสุยเมนารีอ่ะเจ้าสีเจ้าสีเนี่ยเราละไปเรื่อยๆสิสาธิตดูอันที่วิโรงก่อนนะตู้รู้กูเสียสูบวิโรกูมามันน่าด่าจีนะตัวนี่ก็เด็กบ่ดูดูไปเลยเอริมาอ่ะคนเลี้ยงยาเลยโอ ทงมุขาสุเรลิสุยเมนาเดียวกันท้าวิบาเบียวรู้สิเช่นพี่อะไรวิโรอุโมมาลีรู้เขาเนี่ยมาบอกแล้วเราชอบพี่อะไรบ้างเนี่ยตุนยี่นี่เรื่องเชิงลีมาท้าชอบชอบเราพี่ชอบพี่เบียวมาเบียวบ้างเลยสิเอริลิสุยเมนาบาเบียวรู้สิทวีเราดูลิสุยงานยี่กันยี่กูสิเดียร์เอริยี่กันยี่เดียร์กับประสงค์ลงด้วยกันฮะบอดเดลล่าร่าเนี่ยเดลล่าเรื่องข้าจะรอ เมื่อดีลุงเอลุยเอรียเดอริปสงลงอุปนัยเดพันบีโรลุดเดียกามาปสงลงอ่ะชิราคลีรีเนี่ยเดมาลีรีอาบิวบีโรยี่กันยี่เดียบจำเป็นเส้นเดเรยี่กันยี่เดียกับเส้นเดนไลตัวจำเส้นไลสโรฮะพระเจ้าเส้นเดราโรสุบีโรเดมาเดคูโชไลนาวเดคาเดมาเดคูโชไลชิราเดโชไลเนสโรนาวโซมาปสงลงหายี่เดียบจำเส้นไลนาวูเรปสงลงมาดีเองขนานกองโนดามาปีโร เนาะเอริเดมารีชีราดีลูกชายเดียร์เดียวกงโนตะคุยเย็นตะคุยเย็นช่วยเปลี่ยนอะไรเดียร์ข้าจะรอสีกันน่ากงโมเดินทางเดียร์ขนานกองเยียยี่เดียวพยายามเส้นไหนโนบูเอราลูเวเดเส้นพิยาเดมามาหน้าจีดมียามาหน้าสวยเดียวคุณดิสกายเยมาหน้าสวยเดียวเส้นพิยาช่วยอะไรเดียร์เปรอมาเส้นพิยาสีวาระลับใจเยรอมาโมฟูลูกพิยา ตู้เล็บเปลี่ยวอะไรอยู่เดี๋ยวสักการเขาท่องนาบีให้เขาได้ดินเดี๋ยวยังรู้เรื่องอะไรหลายหลายรอบมาอู้เปลี่ยวจนรู้ภาษาเราเนี่ยเขาเนี่ยมีอะไรบีตู้มีงานจะอะไรลิที่ใช่มาถ้าเปลี่ยวจะรอมาผู้ก็มาเปลี่ยวไปยาสีเปลี่ยวไปยาสีเนี่ยเว้นเท้ามาไอ้บ้านตัวมาพิชฟูเรื่องเขาเนี่ยได้ของเรามาเมื่อสักการเปลี่ยวเราหมู่กูงานยังก่อนมาเนี่ยเปลี่ยวเราเมื่อได้ดินเนี่ยเว้นมาเปลี่ยวเนี่ยสบีรอตู้น่าจะภาษามหาเกมเอ เช่นก่อนมาเลยทารีตาทารีบาร์เลยแล้วก็สกัดอีบาร์เลยสูบีโร่ตู้บอกยาวแล้วแล้วก็สกัดเลยแล้วก็สกัดอีทารีบาร์เลยดีวิโร่จูซี่ได้เปล่าเอริมาตู้เมฆงดคุ้มเมฆเลยพี่ยาวเมฆงจะรอเลยเช่นนะเว้ยตู้เมฆเช่นพี่ยาวเย่ตาดนามาเลยสมว่าอวาราอูบีบีวาวาไลน่าได้ปุ๊กไลน่าบีโร่เช่นพี่ยาวเย่สมว่าได้ไลน่าจริงจริงจู่ก็อัดทั่วโลก ตอนนี้อะไรลงว่าเข็นตัวบีเสียเยวงเสียพี่ยาเยอยู่ว่าเราเล็กขนาดไหนเนี่ยอันนี้ท้าวเปล่าใจด่านเนี่ยมายาเราสุรยศพยาพีระเอ๊ะอะไรกับเว็บพีซีนากับเว็บพีซีพิสุบมาเว็บพีซีขนาดกูเนี่ยปฏิดาเว็บพีซีตุลวารีเนี่ยปฏิดาเว็บพีซีญาณาเว็บพีซีก้าวนาเว็บพีซี วิราเวพิเศษนี้นี้ราเวพิเศษชุบมันเนี่ยมีอะไร
Namahovu, Nahamahovu, Naya Adamahovu, Mangane, Adinyane, Mime, Wirina Dinyadingara, Winyano, Namahovu, Nahamahovu, Naya Adamahovu, Mangane, Adinyane, Mimi, Soloshi, Naviaya, Soma, Ulaina, Hajaute. Nandaya came beyond Naviaya Tadanama, Yewone Boku Diablo, Tilu Pionai. တော့တယ်ဗျအရှင်ကိုမြတ်စွာဘုရားဖြေလိုက်တယ်။ဒါဖြစ်ဗျာတဲ့အရှင်ဘုရားသာသနာမှာအတ္တဝါတွေကင်းကွာပြီးတော့လူမြောက်မှုကိုရသွားတယ်ယဟန္တာဆိုတာတော့ဘယ်လိုအစဉ်နှုံးလို့ဆိုတော့အေးအဲ့ဒီလိုငါမဟုတ်ဘူးငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့မှန်ကန်စွာသိပြီးတော့အဲ့ဒီယုံနံတရားတွေပေါ်မှာတဏအမြင်ဒိဋ္ဌိအမြင်တွေကနေပြီးတော့ကင်းလွတ်ပြီးတော့ နိဗ္ဗာန်ကိုအာရုံပြုသွားနိုင်တဲ့အဆင့်အနုပါဒဝိမောက္ခအဲ့ဒီဆွလတ်မှုတွေအလုံးကလွတ်မြောက်ပြီးတော့နိဗ္ဗာန်ကိုအာရုံပြုနိုင်တဲ့အဆင့်ရောက်သွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့ဘာသာသနာတော်မှာလွတ်မြောက်တဲ့ပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်လို့ခေါ်တယ်လို့အဲ့ဒီယဟန္တာဆိုတဲ့ပုဂ္ဂိုလ်ဟာလွတ်မြောက်မှုနဲ့ပတ်သက်လာလို့ရှိရင်သူဟာအကောင်းဆုံးအခြေအနေ၃ရ
Tatana no deria. Nya, I mean, never the la lucian, a gonzo yam in the cool yard. Oh, not a cool. But even as a gendiane, but the line, a gonzo single yard. Lumia mune, but the lucian level, a gonzo single yard. Soluraga Tatana sure, a mima level. Yahana Chidavi, Radame Yadavi, solution, Radame Radapo Yadavi, Tatana, no deria, a mere nemaro, consume. A chin nema leve Yana Jay on Jinne Jinha, consume chimchide. Yana Jello, Gilidanga, Lumia Dorale, a consume Lumia Mupchillo, Wimoda, no deria, a no deria, domu, a no deria, sir, a consume, a miaso, to the solorabo. Tadana no deria ye, Padivara no deria ye, Wimoda no deria ye, hello, Eri no deria, Tomune, Pisum Dware, Eriana Bokoha. Erelu, Lumyamu Yadware, Yana Bokoha. Yasavia Poma, Napoma, Blue, Mien the Lelusi, Podoto, Pagawa, Pora, Ya, Tamande, Didi. Yasavia, this Aliva, Madia, Udido Mude. Tiro mubire noma, Travari uletizi vodre, diahore, the Mopatavi, Podo Dovacoa. Yes of Yaha, the gay with this aliva, Mangandire. Tabe Poda, Boraya, Tamande, Turavari uletizi vodre, diahore. Tando Dovacoa, Tamataya, Tamande, Didi. Yes of Yaha. Vimigo, Somalu, Kilida, so that. No, does that town? Does that lesser? Tolokanani, Machu, Jinji, Lima, Dwavi, Dachide. Edo, sing the Padabiro, lower Jinji, Dwavido, Tarawari, Ule, Jinji, Dwan, Diahora, Chide. Tando, Dobagawa, Tabataya, Damandi, Didi. Sick Puba Muri, Kimbiro, Korehan, Ninjan, Dwan, the Lube, Tarawari, Ule, Ninjan, Dwan, yes of Yah, Diahora, Chide. Pray Nibu, Dobri Nibaya, Damandi, Didi. Abu Bing Kathy Gong Yay Nebji, Kanawa Yay Dwa, Mibi Kuran, Kanawa Yay Dwa, Bogu Chidi, Drawari Ule Kanawa Yay Dwa di Tion, Diahora Mure Bogu Chibarelo. Yes of Yaboma, Kulu, Shunji Akure, Yanure, Limia de, Say Sir Nadiha, Tinishaja Chipolarelo. Yes of Ya Dilu, Sound that Bido, Hojaro Mulet Hapchibate. Eri Chema. This is a gajiha, Niganda, Pokdalus, this is a gajiha, Diaru diamiato, Miyavu, Diaru diamia, Miyavi, Velu, yes of Yadaki and Guru Yaga. Tadanaro, Tandayama, Wadana, Pavuya, Dre. Two, hope your name should devil. Hello, hope your beetle. Do that. Yes of Yago, now yet, Dre. Good of Gamu Bibu, Songachamare. Two, yet, the. Song Lukamalo, yes of ya pet water. Yes of ya lacan light. So now ye jarro. Let's read you, Biore,
Korma Buddha who been lade. Edo. Tuara Katama Wuli. Tuare Kainamo. You know, Sondosi Pojabo. Edane, let's read the video. Go no subam video, so on the book. That's why we are Mushi de Nangarori, Sunka video. Pide Kajaro. Tua below ye ze chadle. She ze chas a gamu luhabo. Shaviare, a cool digani. Jumwe video, Sunka de Kudu Kamu. Tigudu Kamu ye, Chayam Chede, Serenari, Swan Ari, Tarari, Aloha, Kudu Net, Senuela, Hari Mandavia. Lujare, Danyare. ได้สมีเมตตาฤทธิ์สุดะตะกาตะกมฤทธิ์เยเก้าญุชันนาอลุงาผิดไปสิปอตู่ด้วยไม่สิ้นดาวุบ่ดิไอ้เทพะเอลุเปล่าเราเมษัพพยาทะคินก็เราเมญกะบาเปลี่ยนเปล่าเราสอบาไม่สิเนาะสิหอบีเดตูรุกะดีตะกาตะกมฤทธิ์กะหลู่ดากะพะยาโหหลู่ดามาบุติสกะโหหลู่จาดาเลติสกะกะคายโหลติสกะโหทะเมอุฏฐิซ้นอุฏฐิปู่จาดา ตุตังฆาริเป็นล่ะเดตุซ้นอุบลาวโลจินเนเอ้าตู้โหหลู่ล่ะเออตะกาตะกมะริกะติ้งโหหลู่ได้กุตุกองหมู่ติ้งหาราคะไม่กินได้ปุคคุผิดเดโธตะไม่กินได้ปุคคุผิดเดโมหะไม่กินได้ปุคคุผิดเดราคะโธตะโมหะไม่กินได้ติ้งโหหลู่ได้ดีกุตุกองหมู่หาตูรุอั่วผิดไปสิติ้งงางาโหตะเส้นหลู่ดาผิดได้ด้วยจัง รากาเกณฑ์เนี่ยดอทะเกณฑ์เนี่ยโมหะเกณฑ์เนี่ยงาโกหลู่ได้ซ้อนจ๋าတော့เมอั่วข้องอยู่ชันน่ะဖြစ်ပါစေလို့ညဆောပြခွဲပြီးတော့အဲ့ဒါလို့မင်းချလိုက်အဲ့ဒါလို့သစ္စကကြီးဟာညဆောဘုရားเนี่ยတွေ့ပြီးတော့တရားတော်မှာနားလဲရသဖြင့်နှစ်ကြိမ်နောက်ထပ်တစ်ခါထပ်တွေ့သေးတယ်မဟာသစ္စကတော်အဲ့ဒီအချိန်မှာလဲဘုရားကိုရည်သွားသေးတယ်သူဟာဟိုကြည်ကြည်နတ်နတ်ကြီးလက်ခံသွားတာမဟုတ်ဘူး ตลอดเลยดีทิสกะบวชตลอดเลยพญาไม่ရှိတော့တဲ့နောက်မှာพญาปรินิพพานสัมปิတဲ့နောက်မှာตีโหจ้อมมากาละพุทธรคิตาဆိုတဲ့နာမည်เนี่ยญาณน่ะဖြစ်တယ်ตีโหจ้อมมาญาณน่ะဖြစ်သွားတယ်နောက်ပိုင်းကျတော့အဲ့တော့ทิสกะဟာဒီဘဝမှာမကျွတ်ပြီမဲ့လို့အဲ့ဒီဘဝရဲ့အထုံးပါရမီအနေနဲ့ ยัสสวะพยาตาธนาเรามาเวตุยะหันน่ะဖြစ်သွားတယ်လို့ဒီလိုမှတ်သားရတယ်ပေါ့เนาะတက္ကရာမှာမှတ်သားထားတာပါအေးဒါကြောင့်တရားချက်ခင်သူတော်ရှင်ပြိဋ္ဌာန်ပေါ့လို့ยัสสวะพยาသခင်ကိုရောမြတ်ဟာတစ္စကနဲ့จုံတွေ့တဲ့အခါမှာတစ္စကကမြည်တော့ပဲยัสสวะพยาကိုစော်ကားမော်ကားပျော်ပျော်ยัสสวะพยาတစ္စကရဲ့မှားရင်းနေတဲ့အယူဝါဒတွေကိုနားပါးချပြီးမလှူရှားနိုင်အောင် สกาอย่ามาเลยมาจ้วงจนหมู่ได้ไอ้มังกรเนี่ยอยู่วาระฤาก็ล้มหยอดเสียลูกติสกะหาดีบัวมาก้าวอยู่ชั้นน่ะไม่ย่าดอกเลยเว้ยยัสสวะพยาตาธนาโดมาเว้ยยะหันบัวเนี่ยอะคุยะหันน่ะဖြစ်သူยောက်ပြီးปรินิพพานสั่นตัวได้สุดาติสกะหลูอยู่วาระล้วมมาပြီးอลุมมามานะจี้ได้ปกโกเดียวก็เกเต็นไล่ชั้นน่ะဖြစ်တယ်ถ้าจังหมู่โลกธาตุด้วยเมียบุรายะจูบันเจ๋หาဖြစ်ติสกะตะอู้ด้วยตามะกะ อาลุงนตรวาโรด้วยอโจโจสีวาဖြစ်ပါတယ်အေးဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပြိဿပေါင်းတို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ကိုသိရှိမှတ်သားကြရသဖြင့်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေကိုကြည်ညိုအားရပြီးဗုဒ္ဓနုဒတိကမ္မထာန်ကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း มิตรบุญอ่อนตันตวามะสวาเพียงกว่าฉันทาจะบาสิตันตวามะสวาเพียงกว่าฉันทาจะบาสิตันตวามะสวาเพียงกว่าฉันทาจะบาสิมิตรใดจังต้องกับฉัน ยินยันจะบาสิมิตรใดจังต้องกับฉันยินยันจะบาสิตัสสิจัมมาสิจัมมาสิฉันนาสิฉันนาโลยสันดะเจบาสิโลยสันดะเจบาสิ
Tashi Jamma. Tashi Jamma. Sichanna. Sichanna. Luya Sandap Jivasi. Luya Sandap Jivasi. Damodaram Bivaitavana Vidata Vidamuheda. Asaramara Didivavo Nivana Jandu Taro. Damodaram Lovadota Moa Saito Kimjong Chi Idiya Sigo. Bivaitava Wanda Shimja Taujaya Najaya Gondoja. Vidata Vipusanya Nogileta Sayata Hudamyarudi. Damueta Pincha Vedri Yimadina Gedu Kinsin Rimjong Bimya Om Bepsha Agoni. Hondu Sensei Madhvi Pshitya Vasi Gondari. Asaramara Ujin Le Kwa Najin Le Kinti Jin Le Sintado. Titivangilita Ubukhati Kinyaya Sipshipitado. Nevana Nevangukho Ibyu Rodo. Tarawadiya Chikin Sikong Vinyat Durozim Yadodi. Yandu Parami Sensei Mnyanem Yimye. Malin Bondi Sayado Muja Vase Gondadi. Shuti Dwa Shota Abadi, Siaro Shetumia Pia. Tudia Omwenyari. Tea Titanaro Miago Hocharo Mudo. Abibi Saya, Tira Wara Buddha Tadana Butagado. Pamukacho. Doubtashin and Amala Biwanda Siaro Pia, Kabia Karga Pitu Tando. Ma di Lucine, Tiana break the doi, the Mabuza Lurong with Mia, second Luranian season Pipadi Shimpia. Lurong with Mia, Lekan Bina Maya, Kabia Karga Pi, Ucho de Ma Sawya Bibaya, Pancha Abadi Shin. Tudia Bumuji Danti, Nay, Dokin Lamia Midasuma, a Lurong with the danger. Uwe mo talking ele, the me tauta kelemo, for ba group commonly limited. MRTV forma, tamabuza lurong we, sanga danger. Celebi, uwe mo talking ele, the me tauta kelemo midasuma. Siaro piaji, uzi di tau edo. Dayanana foundation dwe, a lurong we, sanga danger. Una in then talking uwe midasu, for ba group commonly limited. MRTV forma. Tamabuza lurong we, the danger. Tadu, tadu, tadu. Celebi, Tija, Lucian Yapie. Uteo, Dokimai Midasuma, a lurong we, just said they are. Lucian Pibado, Udeama, Kabiatan, Lurambi Bayan, Pico Abadishin. Celebi, Lucian Pibado, Upondin, Dosotana, Midasuma. The Mabuza Lurong, we just said they are Kabia Tan Lurambi Bayan Pico Abadishin. A Lucian Pibado, Uau Miumi, Domala Wimidazuma, a Lurong wing, I think they are Kabia Tan Lurambi Bayan Pico Abadishin. Lucian Pibado, Uso Nushe, Doso Menu, Shabi Dama, a Lurong way, Nathanja, Kabiatan, Lurambi Bayan, Pico Abadishin. Migini, Dokin Tanwe, Yizuye, Uminji, Dokin Tirai Midasuma, Tamabuza, Lurong way, Jetadea, Kabiatan, Lurambi Bayan, Pico Abadishin. Lucian Pibado, Utin U, Dotirate, Paramishin, Ting and Taimidasuma,
Tama buza lu rong wii chata deya kapiya ten lu ren bhi baya peko abadi. Salabi, kemoni seba utai tawe. Umyo ten doking onji mitasuma. Tama buza lu rong wii chata deya kapiya ten lu ren bhi baya peko abadi shen. เตียนจะเข็นธรรมไม่สวยตุรกองบ้านนู้นสิฉันนี่ญาสุสุบ้างธรรมบูชาลูรองงวยญามาเตีย300,000ดงเตียร์ดงจันนี่อเมริกันดอลลาร์เตียร์รูปขึ้นไปอยู่ตารูขอโซจะบ้างงูซูสิตาจูตาจูตาจูธรรมวิโดโดดีธรรมอติญญ์ ยาชีมาดานิยาชีมาดานิเลวันชนะกูเลวันชนะกูเจ้ามาอดีญ์ยาชีเสียงยาชีเสียงชีตัญญาเลยชีตัญญาเลยธรรมะตะเป็นธรรมะตะเป็นเชิญจิมบาเชิญจิมบาคุโลจะเวคุโลจะเวธรรมดาดานะ ธรรมดาดานะธรรมดาดานะเตียอลุรโกเตียอลุรโกเปลุจะบาโกอิเปลุจะบาโกอิเตียรอมญะโกเตียรอมญะโกโยติลิเมสวาโยติลิเมสวาธรรมดาดาธรรมดาดาอายุทาเลอายุทาเลกาจาจะบาโกอิกาจาจะบาโก ตาดาวะวุฒุตาดาวะวุฒุสุสุรุภิสุสุรุภิปุโสจะปาโกอิปุโสจะปาโกอิตะเนยะคุตะเนยะคุอาทุปิโลจายะโตอาทุปิโลจายะโตเตยาโหยะจินเตยาโหยะจินธรรมะเทศนาธรรมะเทศนาเตยานายะจินเตยานายะจินธรรมะตวนา เทียโดโกเทียโดโกเวลุยะจินเวลุยะจินธรรมดานะธรรมดานะเทียโดโกเทียโดโกปุโสยะจินปุโสยะจินธรรมปูชาธรรมปูชาพุทโธเสรณาพุทโธเสรณาพยาญาโรติพยาญาโรติทุกขกะเตทุกขกะเตชุญญียามังชุญญียามัง เจ้าชาวบ้านชาวบ้านที่บาดีดาที่บาดีดาชิมพยาชิมพยาอุกามุอีอุกามุอีอโพวากะโกอโพวากะโกอมิเอภาอมิเอภาอโพอภาอโพอภาเทอะตมะมะสะเวเทอะตมะมะสะเวกวาดูกวาดาทุนัพยะมาทุนัพยะมาตัตวะอะมยะโดอา อัญญะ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 เวงกะบาโกอิเวงกะบาโกอิคุโตอัญญะคุโตอัญญะโพธิยะจะกงติภิเวโพธิยะจะกงติภิเวโพสิทธิ์นิพพานโพสิทธิ์นิพพานฉันนาจะติฉันนาจะติสัจจะบาสิกงตรีสัจจะ